mingla ba khnya 2023 khu ne november la tatya ba twae rfa yom yan ja tadin magazine season go american pyang su washington dc myo lo wa ni sa pi lo thol lo ni ba khnya chano wa chaw min thon ma rfa basin tadin magazine season go myama san lo jain nya 7 nai ko ya ni 9 nai thi sanin ni dai tin set taw ma phit bi tadin ngari ma naw de jain pyan pi lo thol lo ma phit ba de di de ba season ma prathama so de ba twen thu ja de myama naingan sa ya tadin ni go pyan pi lo thol lo ma phit ba de ai naw oic lo kho de islamic naingan mya bu paung saung ye phwe ye မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်လို့ကန့်ကွက်ဆန္ဒပြပွဲတွေအကြောင်းသတင်းပေးပို့ချက်တွေကိုထုတ်လွှင့်မှာပါ။အဲဒီနောက်ရန်ကုန်မြို့နယ်နေပြည်တော်မှာအကျင်းပပြုလုပ်တဲ့ EU မြန်မာ Task Force ဥရောပမြန်မာအထူးလုပ်ငန်းအဖွဲ့ဆွေးနွေးပွဲတွေအကြောင်းတင်ပြချက်တွေကိုလည်းဆက်တိုက်ထုတ်လွှင့်ပေးမှာဖြစ်ပါတယ်။နေပြည်တော်လွှတ်တော်ကိုလာရောက်လေ့လာတဲ့ NLD ပါတီဝင်တွေနဲ့တွေ့ဆုံချိန်မှာဒေါက်တာဆန်းစုကြည်ပြောကြားခဲ့တာတွေကိုအောက်နှုတ်တင်ပြလို့ပြီးမှာဒီတစ်ပတ်နောက်ဆုံးအစီအစဉ်ဖြစ် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကိုထုတ်လွှင့်မှာဖြစ်ပါတယ်ခင်ဗျာ။ဒီဘက်တော့ပထမဆုံးအစီအစဉ်ဖြစ်တပတ်တွင်ထူးခြားတဲ့မြန်မာသတင်းတွေကိုထုတ်လွှင့်มาဖြစ်ပါတယ်ကျွန်တော်တို့ဝိုင်းတော်သားကုစုကြောင့်အစီအစဉ်တင်ဆက်ထားပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာတပတ်တွင်သတင်းအစီအစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်အစီအစဉ်ကိုပထမဆုံးမြန်မာနိုင်ငံရဲ့နိုင်ငံခြားငွေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးလွှတ်တော်မှမေးမြန်းခဲ့တဲ့သတင်းနဲ့စတင်ပါမယ်ခင်ဗျာမြန်မာနိုင်ငံရဲ့နိုင်ငံခြားငွေပိုင်ဆိုင်မှုပမာဏဟာအမေရိကန်ဒေါ်လာ10ဘီလျံကျော်ရှိပြီးရွှေပိုင်ဆိုင်မှုပမာဏက9တန်ကျော်ရှိတယ်လို့ဗဟိုဘဏ်ဒုတိယဥက္ကဋ္ဌဒေါက်ခင်ဆော့ဦးကနိုဝင်ဘာလ12ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာပြောကြားခဲ့ပါတယ်နိုင်ငံခြားငွေတွေကိုဗဟိုဘဏ်နဲ့နိုင်ငံပိုင်ဘဏ်တွေမှာငွေသားအဖြစ်ထားတယ်လို့မြန်မာဘဏ်တွေနဲ့ချိတ်ဆက်ထားတဲ့ပြပဗန်တချို့မှာလည်းငွေစင်းဖွင့်လည်ပြီးထိသိမ်းထားတယ်လို့ဒေါက်ခင်ဆော့ဦးကပြောဆိုပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာပညာအောင်မိုးကနိုင်ငံပိုင်အရန်ငွေနဲ့အရန်ရွှေဘလောက်ရှိတယ်လဲဆိုတာပြည်သူလူထုကိုချပြတဲ့အကြောင်းတင်ပြခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးပြည်တော်စုလွှတ်တော်နာယကကဘိုးဘန်ဥက္ကဋ္ဌကိုအကြောင်းကြားခဲ့တာပါ။မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံကြမဲ့နိုင်ငံတကာကုမ္ပဏီတွေအနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးငြိမ်းချမ်းရေးနဲ့လူ့ခွင့်ရေးအခြေအနေတွေကိုလည်းထက်သွင်းစဉ်းစားဖို့လိုအပ်တယ်လို့ဒေါက်အောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။နိုဝင်ဘာလ14ရက်နေ့ကရန်ကုန်မြို့မှာကျင်းပတဲ့ EU ဥရောပသမဂ္ဂနဲ့မြန်မာလုပ်ငန်းအဖွဲ့ EU မြန်မာ Task Force ဆွေးနွေးပွဲမှာဒေါက်အောင်ဆန်းစုကြည်ကအခုလိုပြောကြားလိုက်တာပါ။မြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုလှုပ်တာဖြစ်စေတခြားဘယ်လုပ်ငန်းမျိုးမဆိုလှုပ်ဆောင်တာဖြစ်စေအားပေးတိုက်တွန်းနေပြီးတစ်ဖက်ကနိုင်ငံရေးမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလိုအပ်ချက်ကိုလုံးဝလှစ်လျူရှုထားတဲ့ဆိုရင်ဒါဟာလက်တွေ့မကျတဲ့လှုပ်ဆောင်ချက်သာဖြစ်မယ်လို့ဒေါက်အောင်ဆန်းစုကြည်ကသတိပေးပြောကြားလိုက်ပါတယ်ခင်ဗျာမြန်မာနိုင်ငံအသွင်ကူးပြောင်းရေးအတွက်အရေးကြီးတဲ့2015အထွေထွေရွေးကောက်ပွဲကိုလေ့လာစောင့်ကြည့်အဖွဲ့တစ်ဖွဲ့ဆေလွတ်ကူညီဖို့ EU ဥရောပသမ္မတနိုင်ငံများအဖွဲ့ကမြန်မာအစိုးရကိုတရားဝင်ကန့်လှမ်းလိုက်ပါတယ် EU နဲ့မြန်မာလုပ်ငန်းအဖွဲ့ကိုဦးဆောင်လာတဲ့ EU နိုင်ငံခြားရေးမူဝါဒအကြီးအကဲ Catherine Ashton ကမြန်မာအစိုးရအနေနဲ့စိတ်ဝင်စားခဲ့ရင်ဒီအကူအညီကိုပေးရလို့ကြောင်းမြန်မာအစိုးရကိုတရားဝင်ကမ်းလှမ်းထားတယ်လို့ပြောကြားခဲ့တာပါ EU ဖွံ့ဖြိုးမှုဆိုင်ရာအကြီးအကဲ Andrej Perbas ကလည်း EU အနေနဲ့မြန်မာနိုင်ငံဖွံ့ဖြိုးရေးအတွက်အဓိကအလှူရှင်နိုင်ငံများအဖွဲ့ဖြစ်တာနဲ့အညီမြန်မာနိုင်ငံရဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေမှာရှေ့ဆက်ပြီးပါဝင်ကူညီသွားမယ်လို့ပြောဆိုသွားခဲ့ပါတယ်ခင်ဗျာမြန်မာနိုင်ငံကိုလေးလိုက်ကြီးရောက်ရှိနေတဲ့ OIC ခေါ် Islamic နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ကိုယ်စားလှယ်တွေဟာမြန်မာနိုင်ငံမှာရုံးဖွင့်ပြီးအကူအညီပေးဖို့ဆန္ဒရှိကြောင်း OIC ကိုယ်စားလှယ်အဖွဲ့နဲ့တွေ့ဆုံခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ပြည်တော်စုလွှတ်တော်ဒုတိယနာရီကဦးနန္ဒကျော်စွာအပါအဝင်ရခိုင်ပြည်နယ်ကလွှတ်တော်ကိုယ်စားလှယ်တွေနဲ့နိုဝင်ဘာလ14ရက်နေ့ကတွေ့ဆုံဆွေးနွေးစဉ်မှာအခုလိုပြောဆိုခဲ့တာလို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ OIC ကိုယ်စားလှယ်အဖွဲ့ဟာမြန်မာနိုင်ငံကိုအလဲပက်ရောက်နေတဲ့တူရကီနိုင်ငံရဲ့ဝင်ကြီးနဲ့နေပြည်တော်မှာတီးခြားတွေ့ဆုံခဲ့ပြီး OIC ကကမကရာပြုဖွဲ့စည်းထားတဲ့ရိုဟင်ဂျာမွတ်စလင်အရေးဆိုင်ရာဆက်သွယ်ဆောင်ရွက်ရေးအဖွဲ့နဲ့လည်းဆွေးနွေးခဲ့တယ်လို့ World Bulletin သတင်းစာဆောင်ကအကြေအဖော်ပြပါတယ်။ဒါပြင်မလေးရှား၊အင်ဒိုနီးရှား၊ Saudi Arabia နဲ့ Bangladesh နိုင်ငံအစိုးရထိပ်တန်းကိုယ်စားလှယ်တွေနဲ့အတူပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုလည်းဆွေးနွေးခဲ့တယ်လို့သိရပါတယ်ခင်ဗျာ။လျှက်စစ်မီတာကတွန်းမြင့်ကောက်ခံမဲ့အစီအစဉ်ကိုယာယီရက်ဆိုင်လိုက်ကြောင်းလျှက်စစ်ဝန်ကြီးဌာနရဲ့တင်ပြချက်ကိုပြည်တော်စုလွှတ်တော်ကအတည်ပြုလိုက်ပါတယ်။နိုဝင်ဘာလ12ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာလျှက်စစ်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးခင်ပေါင်းစိုးကလာမယ့်2014-2015ဘန်နာနှစ်ရောက်မှမီတာကတွေကိုပြန်လည်စစ်စစ်တက်မှတ်မဲ့အကြောင်းတင်ပြခဲ့တာပါ။နိုဝင်ဘာ1ရက်နေ့ကစပြီးအိမ်သုံးနဲ့လုပ်ငန်းသုံးလျှက်စစ်မီတာကတွေကိုနှစ်ဆတိုးမြင့်ကောက်ခံမယ်လို့ပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့မှာအစိုးရကကြေညာခဲ့ပြီးတဲ့နောက်ပိုင်း
ရန်ကုန်နဲ့မန္တလေးမြို့တွေမှာကန့်ကွက်ဆန္ဒပြခဲ့ကြတာကြောင့်ဒီမီတာကနှုံနာတွေကိုပြန်ပြီးတုံ့တက်ဖို့ပြည်သူလူထုကိုယ်စားလှယ်ဦးအေးမောက်ကပြည်ထောင်စုလူထုအစည်းအဝေးမှာအရေးကြီးအဆိုအဖြစ်တင်သွင်းခဲ့တာဖြစ်ပါတယ်ခင်ဗျာဒီတစ်ပတ်အတွက်မြန်မာသတင်းအစီအစဉ်ကိုဒီမှာပဲရှင်းတာတွင်ပြပါကြည့်ရှုနားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုRFA ကကျေးဇူးအထူးပဲတင်ရှိပါတယ်ခင
ညမနိုင်ငံအိုလေးလာခီရောက်နေတဲ့ OIC လို့ခေါ်တဲ့အစ္စလာမ်နိုင်ငံများပူးပေါင်းဆောင်ရွက်အဖွဲ့ရဲ့ခီးစဉ်ကိုကန့်ကွက်တဲ့အနေနဲ့ရန်ကုန်နဲ့စစ်တွေအပါအဝင်မြို့ကြီးအတော်များများမှာဆန္ဒပြပွဲတွေပြုလုပ်ခဲ့ကြပါတယ်။အစ္စလာမ်နိုင်ငံများပူးပေါင်းဆောင်ရွက်ရေး ဒီနေ့ဆွအဖွဲ့ဝင်တွေကကြိုးစားကြပါတယ်။အဲ့နောက်ဝါစီဖွဲ့ဝင်တွေကိုရခိုင်ပြည်နယ်ဆွကလက်တလောဒူမျိုးရေးပဋိပက္ခဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်ပေါတော်မြို့နယ်အပါအဝင်ဘူးသီးတောင်မောင်တော်မြို့နယ်တွေကအခြေအနေတွေနဲ့မွတ်စလင်ဒုက္ခသည်စခန်းတွေကအခြေအနေတွေကိုရှင်းပြပါတယ်။အဲ့နောက်ဝါစီကိုယ်စားဖွဲ့ဟာမွတ်စလင်များစုနေထိုင်တဲ့ဘူးသီးတောင်မောင်တော်မြို့ကိုထွက်ခွာသွားပါတ
ဒီတော့ဒီနေ့ကျွန်တော်တို့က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 
มารัวรอโอไอซีโอมันโลลาได้ด้วยมีตัวมีปงเดนเนี่ยไปเวลาละมารัวเย่ตั้งยันตาตัวกูเลยเย่ตัวเส้นสายไปบ่มันโลดาจำโลมารัวโอไอซีโซย์อารมณ์ชิวโอ้ดูสนับจ่าเลยใช่ไหมโอ้ตัวเด็กนั่นยังขาดแต่ยันตาเลยที่มันโลลาอยากหูสูเลยเหรอตัวตีเลยตีเลยตีเนี่ยตัวที่ว่าตัวที่ที่มันปาร์ตี้บูดีเราหมาล้อมยี่บ่เอ็นยาร์มันโตไปเนี่ยตัวเปลี่ยนชีวิตสนับเลยเปล่า ลาดูว่าสิคุณเล็บเหล่าดาวุสันยินเนี่ยสารพิจารณาดีกูยังงูมีมาเลยเว้ยที่นี่พิลุจาวาเลยอีสานมีนายงานนี่ก็ยี่มายี่มีบ่ดูที่นี่จะใครเดียดมาในรัฐเดียดกันนี่พี่ดอกนายงานด้วยลงอยู่ยี่อันนี้เราบุคคลก็อยู่พี่ดอกจู่โจลาบาร์เลยจู่โจลาเนี่ยประมาณตัวห้ายี่มายี่มีบ่มาในไทยนี่มันก็โอ้ยี่มายี่กูโตยี่มามีกูอยู่พี่ดอกมา ยังสันติสมุทรเฉยๆเลยเหรอเอาไปแล้วกันเนี่ยแต่เช่นนี้มาเป็นมันเลี้ยมอยู่กูอยู่ดาวจีลาชูไม่ถิ่นลาประเทศเนี่ยเนี่ยมีอยู่ที่ชั่วมาว่าสิพวกกูสั่งยังสันนับจะไว้ดีพิลูกจะไว้ได้ไหมยามนั้นไงนายไงสิว่าเปล่าเลยดีมาอียูโรปตั้งมาเก่าเขาอากูนี่เบื่อเนี่ยยามนั้นไงมาอียูพวกนายไงนี่ก็กูมันนี่เลยยินดีมีนายด้วยอียูมีมาทักสู้ลูกเขาเลยอียูมีมาทุกลงงานเพื่อซื้อเนื้อวัวดิว ยังกูมีอยู่ยามานายงานสมุทรละมุกลงงานเสียมีอาทิตย์ยงจะมาโนมาสเลียนี่ก็ทราบอยู่จำปาเกี่ยวกับเรื่องนั้นเราได้พิจารณาคุณในมิวทอนเต็มยอดทวารเขมียามานายงานเย่นายงานเย่สีวายเปล่าเลยหรือมาอยู่พ่อเนี่ยคุณยี่เป็นนายบุญเนี่ยอยู่พ่อเวนายงานนี่ก็กูมันนี่เลยยามานายงานมายินดีมีอยู่นั่นบุตรอยู่เวจันเนี่ยอยู่เนี่ยมาเท็กซ์ฟอร์สุนุยเพื่อกูจำปาเกี่ยวกับว่าทีนี้สัตย์จำปาเลยอยู่เนี่ยมาสีวายนี่ละกันมา อยู่อุยอปาคอมมิชชั่นทุเรียอุคราเมสกัตเทอรินเอสเตนเนอยู่พวกก็ที่เป็นกองส่งหน่วยอยู่พวกเวนายงานหน่วยก็สีวายลงงานเชนหน่วยเพียงอย่าเพิ่งลืมพวกสีหน่วยก็กุศลเรื่อยๆเดียวเข้าใจบ้างเลยยามานายงานมาแล้วยินดีมีอยู่ในจามีนายงานก็กำมันหน่วยนี้เนี่ยยามานายงานเย่นายงานเย่ยินยันเย่เนี่ยลูกคนเย่เชนหน่วยกูเลยเทตุนเส้นสาวบุลูกเอจ้า ยุติธรรมกฤษีพ่อเจ้าอุกราต้องเอาเส้นสุจิกาอยู่เนี่ยมาสีบ่ายนี่ละกันมาวันยาวสุนุยเซนเทตุนพิจารณาไปเลย ในงานการยินดีมีอยู่ในมือเรียนยามานายงานมาลายเอาผู้เผยข้อตัวเรียกอะไรลูกเผยข้อนี่เรื่องเช่นนี้มาเลยในท้องชีพพ่อจีบอกเชิญกันอุบลีเป็นเสียงเยี่ยงกูเรื่องลูกไม่ชูเต็มบุลูท้องเส้นสุจิกาพิจารณาว่าพี่รองทุกวันนี้อุโสติงอ่ะยามานายงานมานายงานจะยินดีมีอยู่ในมือเรียนลายเอาผู้เผยข้อไล่ตัวลูกและชีสุยากาสีวายเปลี่ยนเปล่าเลยมุสัยยามูเลจะช้ามาบีสายเวนิจาพ่อเมืองกูมาเชิญพิจารณาไป
for the years to come. Thank you, everyone. Dine Jimbare, EU Myanmar, Siwaye Nilagama, Siwaye Puran, Yapen Lupo Si Purane, Pumpio Dode Puran, Sare Gonsen Tongu Sunuga Jara Chipare. EU Myanmar, a two long arm poye, Nanga Yea Sunu Wego, Nebido Machida, Bibisanya Convention Center, Ma, Noma Sangayania, Jimbakewa, Dijong Roger, and Alfred and Ako Musogu, Susi Demata, my ma. EU Myanmar Sunway, EU Myanmar Task Force Budajina Jamha, Tigata Pobiataraga, Namanagama Pirin Yanya Yabodwe, Nangaye Yatuison Sunny Wulu at Jaune, the Chinema when Lutogani, Natoshikuni, Pesibon Chigan Ubrigo, Pianle Tontani Rigo, Taukan Jampa Shivare. Dapin Kimidia Democracy Nanga Piposo Yen, Parliamentary Ha Yeti Kankanaga, Shinny Jamp Yotavare. Dapin Yamanangama Picket at Jampam Hurigule. EU Myanmar Swinney Wakani Kangwa Jongle Popiat Havare. Dine Yanit Rina Shinle Wemha, EU Ajike, Catherine Estronga, Napa Swinney Murigo, Jin Chongi Shimpia Gerava. Natonga good name a dying, Pesibon Chicken Ubri Pinsin Yeha, Jiji de Elo Swinney Jatema Pare Dre, Aripo Plumia Madalelo, EU Uyopa Tamaga Tudia Ogata, Lady Catherine Estrongo, Arafika Mimia Yama, Kudu Pivare. Lame နှစ်ထောင်းဆန်ငါရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတာတဲ့ရွေးကောက်ပွဲဖြစ်ရမယ်ဆိုတာယုံကြည်ပါတယ်ပြီးခဲ့တဲ့နှစ်ရက်တာဆွေးနွေးပွဲမှာလည်းနှစ်ထောင်းရှိခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးအချိန်တော်တော်များများဆွေးနွေးဖြစ်ပါတယ်ကျွန်မအသေးချာပြောနိုင်တာကလာမယ့်ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတာတဲ့ရွေးကောက်ပွဲဖြစ်ဖို့အတွက်အစိုးရဘက်ကအသေးချာချိုးဖ
ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာတရုတ်နိုင်ငံကကုမ္ပဏီတွေတွင်းထွက်တယံစာတာတွေမှာရင်းနှီးမြှုပ်နှံလိုကြတယ်လို့ဆိုပါတယ်။ ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုငံမှာတရုတ်နိုင်ငံကကုမ္ပဏီတွေတွင်းထွက်တယံစာတာတွေမှာရင်းနှီးမြှုပ်နှံမှုများနေတာကြောင့်EU ကကုမ္ပဏီတွေအတွက်ကြံမှာသေးသလားလို့ဝန်ကြီးဦးစိုးသိန်းကိုမေးရမှာအခုလိုဖြေပါတယ်။ အားလုံးတည်တဲ့အတိုင်းမြန်မာနိုင်ငံဟာတန်စာထကျွဲဝပြီးတွင်းထွက်တွေကလည်းခြံနေသေးတဲ့အတွက်EU ကုမ္ပဏီတွေအတွက်ရှိနေပါတယ်လို့ပြောရမှာပါ။EU ကုမ္ပဏီတွေကလည်းတာဝန်ယူမှုတာဝန်ခံမှုရှိတဲ့ရင်းနှီးမြှုပ်နှံမှုကိုသာလှုပ်ဆောင်သွားမှာဖြစ်တယ်လို့ရှင်းပြခဲ့ပါတယ်။ဒါအပြင်ဒီနေ့နေ့လယ်ပိုင်းကEU အဖွဲ့ရဲ့စီးပွားရေးလုပ်ငန်းတီးထွင်ကြံစည်မှုဆိုင်ရာဒုတိယဥက္ကဋ
chong xin bia gai bari kmiya. Edaro arbi dina go muse or go dim bia dora pia bari. Edi ni dia te mabe, uroba tamagan em yama, tuglungan pue, ludo yi a sunu we, jimba gai bari. Uroba balima, madi name yama, ludo kus lady, te yoke bari. Arbi dina go jo tuna dim bia tawari kmiya. ညမနိုင်ငံနိုင်ငံရေးစီးပွားရေးအပြောင်းအလဲတွေမှာ I don't know if you can see it.
ကျွန်တော်တို့နိုင်ငံအခြေအနေနဲ့လက်တွေ့ကြတာနောက်သူကကုစားပြုမှုဆိုတဲ့ဟာလေးကိုပြောပါတယ်သူကုစားပြုမှုပူတည်တာနဲ့နောက်ဒီကဒေတာရဲ့စိတ်ကူးစိတ်သားနဲ့ပြောပါတယ်ဘယ်လိုပေါင်းစပ်ပြီးတော့ဥပဒေလုပ်နေဆိုတာရေပေါ့နောက်ဒီရုံးဝန်ထမ်းတွေအခြေအနေနဲ့လက်တွေ့ကြတာနောက်သူကကုစားပြုမှုပူတည်တာနဲ့နောက်ဒီကဒေတာရဲ့စိတ်ကူးစိတ်သားနဲ့ပြောပါတယ်ဘယ်လိုပေါင်းစပ်ပြီးတော့ဥပ
ဒီမှာတော့ကျွန်တော်တို့တိုင်းပြည်မှာကတော့ကျွန်တော်တို့ကချက်ချင်းနိုင်ငံကြီးတရားကိုကျွန်တော်တို့နင့်နဲ့ဆက်အတွေ့အကြုံရခဲ့ပါတယ်။EU ဥရောပသမဂ္ဂဟာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးစတဲ့အခန်းကဏ္ဍတွေပုံပြတော့တဲ့အောင်ပူးတွဲဆောင်ရွက်သွားမယ်လို့ပြောရမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီစနစ်အပြောင်းအလဲပြောဖြစ်လာမယ်နိုင်ငံတကာအတွေ့အကြုံတွေကပါလဲအပြင်2008ခုနှစ်ဥပဒေန
NLD မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကရာတော်ဆန်းစုကြည်ဟာပြီးခဲ့တဲ့ရက်ပိုင်းတွေကနေပြီးတော့လွှတ်တော်ကိုလာရောက်လည်လာတဲ့ NLD ပါတီဝင်တွေနဲ့တွေ့ဆုံခဲ့ပါတယ်ဒီအကြောင်းအပြည့်စုံကိုတော့ကျွန်တော်တို့ RFA ဝိုင်းတော်သူမတ်ခင်ခင်အေးကတင်ပြထားပါတယ်ခင်ဗျာမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကရာတော်ဆန်းစုကြည်ဟာနေပြီးတော့လွှတ်တော်ကိုလာရောက်လည်လာကြတဲ့ AR တိုင်းနဲ့မွန်ပြည်နယ်ရ NLD ပါတီဝင်တွေကိုအင်္ဂါနေ့နဲ့ဗုဒ္ဓဖူးနေ့တွေမှာဆက်တိုက်တွေ့ဆုံခဲ့ပါတယ်အဲ့ဒီတွေ့ဆုံပွဲတွေမှာတော်ဆန်းစုကြည်ကပါတီရဲ့ရည်တည်ချက်မြန်မာနိုင်ငံဒီမိုကရေစီပေါ်ထွန်းလာရေးနဲ့တိုင်းရင်းသားတွေပေါ်မှာထားရှိရမယ့်သဘောထားတွေကိုပါတီဝင်တွေကိုပြောကြားခဲ့ပါတယ်။ AR တိုင်းအိမ်မဲမြို့နယ်ကပါတီဝင်တွေနဲ့တွေ့ဆုံရမှာဒေါ်ဆန်းစုကြည်ကကိုနဲ့သဘောထားမတူတာကိုရန်သူလိုမမြင်ပဲအမြင်မတူတာတွေကိုညှိယူပြီးညှိညွတ်မှုရယူကြဖို့တိုက်တွန်းပြောကြားခဲ့ပါတယ်။ရွက်တော့ပွဲလို့ကိုမဲပေးတဲ့သူကနိုင်ခြင်းမနိုင်ဘူး။ဒါမင်းကိုမဲပေးတဲ့သူကမနိုင်တာနဲ့ပဲကပ်ရရပဲဒါကြတော့ဟိုကိုကိုဘက်ကမနိုင်နောက်ခံနိုင်မှုကြိုးစားဖို့ခွင့်ရဒီမိုကရေစီကပေးထားတယ်အဲ့ဒါအာဏာစစ်နေတယ်အဲ့ဒါကြောင့်လို့ဒီမိုကရေစီစနစ်မှာဆိုလို့ရှိရင်အမြဲပဲအပင်းယူဆိုတာရှိရတယ်နော်အဲ့တိုးတဲ့ကိစ္စဒီမိုကရေစီရင်ကျင်းမှုရဲ့အခြေခံကိုကျွားတို့အခုချမ်းအခုမချလို့ရှိလို့ရှိရင်နောက်ဖြစ်နောက်မှကြလို့ရှိရင်နောက်လာနောက်သားတွေကဒီမိုကရေစီခံမှာမဟုတ်ဘူးဒီမိုကရေစီဆိုတနည်းနဲ့လည်းမရဘူးသုံးနည်းနဲ့လည်းမရဘူးနော်ဒါဒါ
Democracy sura chachin la we miya nai jaw democracy ile chin nwe go mwe myu ya me lo le don san su chi ya pyo twa ba de ubo ma so yin yin nik ka bo cha pya yik ka pwe twa so shi chi yoe twa de ka ma khle le ri ya chi ya khle le ri ya la le ri ne pye la pyo a de lo khle le ri cha daw shao democracy sani aw ma chi la pyo democracy nai ngai yi go na le de khle ri lu la myaw ke a che yi ma do democracy a nik ka ဆိတ်ချလောက်ပြီးတော့ဆိတ်ချပြီးတရားရုံးမဟုတ်ဘူးဒါပေမဲ့ဆိတ်ချလောက်ပြီးလို့တွက်နိုင်မှာဖြစ်တယ်ဆိုတော့ဒီကလေးတွေကဟိုဒီမှာစဉ်းစားတယ်ဒီကလေးတွေကဆိတ်ချလိုက်ပြီးအလန်းလေးတွေနဲ့ပြပြီးတော့အမေစုအမေစုတို့အော်ဒီမှာသဘောကြတယ်ကျွမ်းနာမည်အော်လို့မဟုတ်ဘူးသူတို့ကနိုင်ငံရေးအသိအမြင်ငယ်တွေအောင်ဘူးငါတို့ဟိုထောက်ခံတဲ့လူငါတို့အားပေးရအဲ့ဒါအတိုင်းပဲဒါမှမဟုတ်ငါတို့မ
ဒီနေ့ညင်းချမ်းရေးရရှိအောင်တဲ့ဖွဲ့စည်းပုံခြေခံဥပဒေပြောင်းလဲအောင်လှုပ်ဆောင်တဲ့အခါမှာအကြမ်းမဖက်ဘဲညင်းညင်းချမ်းချမ်းလှုပ်ဆောင်ကြဖို့လိုအပ်တယ်လို့ပါတီဝင်တွေကိုပြောကြားခဲ့ပါတယ်။မြို့သားယဉ်ကျေးရေးကိုဆောင်ရွက်တဲ့အခါမှာလည်းမတူတဲ့သဘောထားတွေကိုညှိယူဖို့လိုအပ်ကြောင်းတဦးနဲ့တဦးယုံကြည်မှုရှိတယ်ဆိုရင်မတူတဲ့သဘောထားတွေကိုညှိယူလို့ရကြောင်းမတူညီတာတွေကနေအကျိ
ပြောကြားခဲ့ပါတယ်ရှင်အခုထုတ်လွှင့်ပေးမှာတော့ RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ပဲဖြစ်ပါတယ်မခင်ခင်အေးကစူးစီးတင်ပြထားပါတယ်ခင်ဗျာမင်္ဂလာပါရှင် RFA ကိုရေးတဲ့စာပေးတဲ့စာအစီအစဉ်ကနှုတ်ခွန်းဆက်ပါတယ်ဒီတစ်ပတ်အစီအစဉ်မှာအရင်ဦးဆုံးကက်စစ်မီတာကကိစ္စနဲ့ပတ်သက်ပြီးပြည်သက်တူရင်ဖွင့်လာတာကိုတင်ပြပေးမှာပါကက်စစ်မီတာကကိစ္စနဲ့ပတ်သက်ပြီးအစိုးရထိပ်တန်းအရာရှိကြီးတဦးကအခြေခံလူဒန်းစားတွေကိုမထိခိုက်ပါဘူးလို့ပြောကြားလိုက်တာနဲ့ပတ်သက်ပြီးတော့အရာရှိကြီးခမားတဲ့အရာရှိကြီးကအခြေခံလူဒန်းစားမဟုတ်တော့ဒီဆင်းရဲသားတွေရဲ့ဘဝတွေကိုဘယ်ကိုချင်းစာတရားထားနိုင်မှာလဲတဲ့ကျွန်တော်တို့လက်လုံလက်စားပြည်သူတွေအတွက်က
အခုဒီမီတာကတိုးတဲ့ဓာတ်ရဲ့နောက်ဆက်တွဲကိုဘယ်လောက်ထိခံရမလဲဆိုတာအရာရှိကြီးတွေးကြည့်စေချင်ပါတယ်တဲ့။ညက်စစ်ဝင်ကြီးဌာနကရှုံးပေါ်နေလို့ရှိရင်တကယ်တိုက်ပြည်နဲ့ပြည်သူတွေကိုချစ်ရင်စစ်ဖက်ရက်ဖက် VIP ကြီးတွေတရားဝင်ရောတရားမဝင်ရောယူထားကြတဲ့ guest တွေကိုပြန်ပေးကြပါလားတဲ့။မောင်ခိုဈေးမှာတော့ပြည်သူတွေဟာ guest တွေဈေးကြီးကြီးပေးပြီးတော့ဝယ်သုံးနေရပါတယ်တဲ့။နောက်တစ်ခုကလျှက်စစ်ဝင်တဲ့တွေအောက်ခြေရနေပြီးစင်ကဲတာဝန်မကျေတာတွေအဂတိလိုက်စားတာတွေကိုထိန်းချုပ်နိုင်လို့ရှိရင်ဒီပြဿနာဟာရေရှည်မှအဆင်ပြေသွားနိုင်ပါတယ်တဲ့ဒီလိုမှမဟုတ်ရင်တော့တိုင်းပြည်အကျွေးတွေကထပ်ပြီးတိုးနေအောင်မှာပဲဖြစ်ပါကြောင်းသမရာကြီးကတင်ပြပါသည်ဆိုပြီးရှင်းပြလာပါတယ်ရှင်မြမမီထားယုံကျုပ်ကကြီးတန်းရာရှိတဦးဟာတဲ့နိုဘင်ဘာ7ရက်နေ့ကဒီရုံးခန်းအတွင်းမှာရုံးစာအရေးသွားလဲမနဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမျိုးသမီးဝန်ထမ်းတွေရှိမှာတဲ့ရုံးအုပ်ဖြစ်သူကိုကျန်ကျန်တန်တန်အော်ဟစ်ဆဲဆိုကျိမ့်မောင်းပါတယ်တဲ့ဒီအတိုင်းမဲ့နောက်တနေ့မှာလဲစစ်စေးရေးအဖွဲ့ကတက်မတော်ငင်းစာရာရှိကြီးတူကတန့်စင်ကန်းကိုတော့ခတ်ထားတဲ့ကိစ္စကိုဒေါသတကြီးနဲ့အော်ဟစ်ဆဲဆိုတဲ့အတွက်ဝန်ထမ်းတွေမှာလွန်စွာပဲစိတ်မချမ်းမသာဖြစ်ရပါတယ်တဲ့ခစ်စနစ်တွေပြောင်းနေပြီမဲ့လဲအဲ့လိုကျန်တန်မောင်းမှလာတဲ့အရာရှိမျိုးတွေဝန်ထမ်းလောကမှာမရှိသင့်တော့ပါဘူးတဲ့နိုင်ငံတော်သမ္မတကြီးနဲ့ပြည်ထောင်စုဝန်ကြီးတို့သိရှိပါစေရန် RFA ရဲ့နေတစဉ်တင်ပြပါသည်ဆိုပြီးရင်ဖွင့်လာပါတယ်ရှင်အခုရှမ်းပြည်နယ်ကရေးလာတဲ့စာကိုပြောပြမှာပါရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်မှာတဲ့မိသက်ဦးစီးဌာနကအရာရှိတဦးဟာတဲ့ဒီမိသက်ရမုံငွေအတွဲဆိုပြီးတော့ပြည်နယ်အစိုးရကထားထားတဲ့ဒီရမုံငွေတွေကိုကိုချိုးအတွက်အလွဲသုံးစားပြုထားပါတယ်တဲ့မိသက်ဌာနချုပ်ကကားထုတ်ဖို့အတွက်အကြောင်းကြတော့မြို့နယ်က15သိန်းချပေးတာ9သိန်းကုန်လဲဆိုပြီးသူကစီရင်ပြပါတယ်တဲ့ပြီးတော့မိသက်ကားထားဖို့နေရာအမိုးမိုးဖို့သူ့တွေကိုလည်းကိုကျိုးအတွက်ဆိုပြီးတော့တုံးဆွဲထားပါတယ်တဲ့သက်ဆိုင်ရာကစစ်ဆေးဆောင်ရွက်ပေးနိုင်ရန်တင်ပြလိုက်ရပါသည်ဆိုပြီးရင်ဖွင့်လာပါတယ်ရှင်ဒီတစ်ခါမယန်းကုန်းကရေးလာတဲ့စာကိုပြောပြမှာပါသူတို့မယန်းကုန်းမြို့နယ်အမှတ်2ရပ်ကွက်မှာတဲ့နောက်အစ်စ်တက်လာတဲ့အုပ်ချုပ်ရေးမှူးဟာတဲ့အာဏာကိုအလွဲသုံးစားပြုပြီးတော့တွစ်ဆုံညှိနှိုင်းမှုလုံးဝမရှိပဲယာအိမ်မှုတွဲဖက်ယာအိမ်မှုတွေကိုအပြစ်မရှိပဲအလုပ်ကဖျောက်ပစ်ခဲ့ပါတယ်တဲ့အဲ့ဒီအုပ်ချုပ်ရေးမှူးဟာကျန်းမာရေးကြောင့်နှုတ်ထွက်ထားသူဖြစ်တယ်လို့ဒီခရိုင်မြို့နယ်တို့ကနေလဲရွေးချယ်ခွင့်မရှိကြောင်းတရားဝင်စာထွက်ထားတာပါတဲ့ဒါပေမဲ့ဘလို့မှမသိထပ်ပြီးတော့ရွေးခံခဲ့ရပါတယ်တဲ့အခုအစ်စ်ခန့်တဲ့ယာအိမ်မှုတွဲဖက်ယာအိမ်မှုတွေဆိုတာကလည်းခွင့်မလွတ်နိုင်တဲ့အပြစ်တွေနဲ့ခရိုင်မြို့နယ်တို့ကဖြုတ်ထားတဲ့သူတွေပါနေပါတယ်တဲ့ဒီကိစ္စတွေအားလုံးကိုဒီကိုလာပိုင်း23ရက်နေ့ကတိုင်းဝင်ကြီးချုပ်ထံကိုစာရေးသားတင်ပြခဲ့ပြီးမြဲလဲဒီနေ့အချိန်ထိအရေးယူဆောင်ရွက်တာမရှိပါဘူးတဲ့သမရာကြီးကနေပြီးစစ်ဆေးဆောင်ရွက်ပေးနိုင်ပါရန် RFA ကနေတစင်တင်ပြပါသည်ဆိုပြီးရှင်းပြလာပါတယ်ရှင်အခုဆက်ပြီးအစိုးရကချပေးတဲ့တမိုးနဲ့တယ်လီဖုန်းဆင်ကက်တွေကိုအာဏာပိုင်တချို့ကအလွဲသုံးစားပြုရောင်းနေတဲ့အကြောင်းရေးလာတဲ့စာကိုပြောပြမှာပါ။ရခိုင်ပြည်နယ်မြောက်ဦးမြို့နယ်စံပြကြီးရွာအာဏာပိုင်ဟာတဲ့နိုဘင်ဘာ9ရက်နေ့ကသူမြို့နယ်ကချပေးတဲ့ဖုန်းကက်9ကက်ကိုရောင်းစားခဲ့တယ်လို့တဲ့3ကက်ကိုကြတော့ရွာအတွက်မဲဖောက်မဲဆိုပြီးတော့သူကတကက်ယူပါတယ်တဲ့။နောက်ထပ်2ကက်ကိုကြတော့လည်းလူတစ်ယောက်ကို300နှုန်းနဲ့သူကကောက်ခံသွားပါတယ်တဲ့။နိုင်ငံတော်ကြီးကဲတွေသိစေခြင်းနဲ့အတွက်ရေးရတာပါတဲ့နောက်ထပ်ရေးလာတာကတော့ဒီမိထီလာခရိုင်ဝန်းနှင်းမြို့နယ်ရပါဝန်းနှင်းမြို့နယ်ပင်တလဲကြီးရွာမှာလဲဒီအုပ်ချုပ်ရေးမှူးကလူမှုကို28လုံးမဲဖောက်ပေးပြီးတော့10လုံးကိုဒီအုပ်ချုပ်ရေးအဖွဲ့ဝင်တွေကရောင်းစားထားတဲ့အကြောင်းကိုပြောပြလာပါတယ်ရှင်ဒီတစ်ပတ် RFA ကိုရေးတဲ့စာပေးတဲ့စာစီစဉ်ကိုဒီမျှနဲ့ပဲရနာခွင့်ပြုပါရှင်ကြည့်ရှုကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးအထူးတင်ပါတယ်နိုဝင်ဘာတတိယပတ်အတွက် RFA သတင်းမဂ္ဂဇင်းအစည်းအဝေးဒီမှာပဲပြီးဆုံးပါပြီခင်ဗျာကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ